ပရိသတ်များအားလုံးပဲမင်္ဂလာပါရှင်စတားချန်နယ်ရဲ့မွေးနေ့ဆိုတောင်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရှင်ဒီနေ့စတေမာလာစနေရနေ့မှာမွေးဖွားခဲ့တဲ့မွေးနေ့ရှင်ကတော့တခန်းဒီမာလီအသေးဆွဲ BDS အဖွဲ့ကောင်ဆောင်RMရဲ့အတန်း၂၉နှစ်ပြည့်မွေးနေ့ဖြစ်ပါရဲ့ရှင်အနီမေးရင်းကတော့ကင်နန်ဂျွန်ဖြစ်ပြီးတော့ရက်မွန်စတာIM ဆိုပြီးတော့နာမည်ကြီးရသူပါIM ကတော့ရက်ပါတီနဲ့ဒါရက်ကော့ပရိုဂျူဆာတအုပ်လေးဖြစ်ပါတယ်IM မှာမွေးခြင်းညီမတအုပ်ရှိပြီးတော့ဒါIM ကတော့ငယ်စဉ်ကလေးကဟီဟော့မှာယူတုတ်ခဲ့ပြီးတော့အောင်မြင်တဲ့ရက်ပါတအုပ်ဖြစ်ချင်းခဲ့ပါတယ် Global Cyber တက္ကသိုလ်မှာ Broadcasting နဲ့Performing Art ဘာသာရပ်ကိုတက်ရောက်ခဲ့ပါတယ်။တစ်ချိန်မှောင်တရာ၃၀ကျော်ကိုရိုင်းရေးဖွဲ့ခဲ့ပြီးတော့အတောင်ကိုရောက်ကီတောက်လောကရဲ့မိုဘိုင်ခွင့်ကိုအရာရှိထားခဲ့တဲ့အသက်အငယ်ဆုံးတရေးတဦးလည်းဖြစ်ပါရဲ့ရှင့်။ 2014မှာတော့BDSအဖွဲ့ဝင်အနေနဲ့Dagger Award Ebene US တာကိုရမှာမကပဲနဲ့ US တေပုတ်မှာထိတ်ဆုံးနေရာကိုချိန်နိုင်ခဲ့တဲ့ကိုရီးယားအစိုးရတူဖြစ်ခဲ့ပါတယ်။2023မှာတော့ဆိုလိုအာဘန်အင်ဒီကိုကိုထုတ်ဝေခဲ့ပြီးတော့ဝိုင်းဖလာဝါတစ်ရှင်နဲ့ကဘာတော်ဝမ်းမှာပရိသတ်တွေအားပေးမှုကိုရရှိခဲ့ရဖြစ်ပါတယ်။ဒါ့အပြင်IM ဟာ World Heartbreak, Proverb Method, Man, Time Slip, New, Man TV အစီအစဉ်တွေမှာလည်းပါဝင်ခဲ့ပါတယ်။အဲဒါအပြင်14th Show, Red Monster Closer Observation, Diary on Idol, Five New Show တွေနဲ့လည်းပရိသတ်အချက်ကိုရရှိခဲ့ရဖြစ်ပါရှင့်။ ဘေဘေဒီဝအမ်ယေဒီနေ့အသက်20ကိုနှစ်ပြည့်မွေးနေ့ကစပြီးတော့နောက်နေ့ပေါင်း100တန်းအောင်ခေကြောင်းလောကရဲ့လွန်ခဲ့တောက်ပါတဲ့အနည်းပညာရှင်အဖြစ်နဲ့ဆက်လက်လက်တည်နေတဲ့သူတူဦးဖြစ်ပါစေလို့စတားချန်နယ်ကနေပြီးတော့အဆုံးမကောင်းတောင်းပန်လိုက်ရပါတယ်ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့
ဒီနေ့မှာမွေးဖွားခဲ့ကြတဲ့မွေးရှင်ညီအားလုံးမယ်ဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ချစ်ဆက်ရှောင်းမယ်ဘဝခီးလဲမာတယ်အောင်မြင်မှုများစွာကိုရရှိနိုင်ကြပါစေလို့တားချန်တဲ့ကနေပြီးတော့ဆုမွန်ကောင်းတောင်းမေးလိုက်ရပါရှင်ဘိုင်ဘိုင်